အားလုံးမင်္ဂလာပါဖြိုးပါရဲ့ makeup tutorial လေးတွေကနေပြီးတော့ပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့ဖြိုးပါကမိုးရသည့်အတွက် makeup လေးလုပ်ထားတယ်ဒီ makeup လေးကလိုက်လိမ့်တဲ့အခါမှာအချိန်ကြာကြီးပေးစရာမလိုဘဲနဲ့ပေါ့ပပနဲ့လိုက်လိမ့်လို့ရတယ်လို့ waterproof product လေးတွေဖြစ်တဲ့အတွက်ကြောင့်မိုးရသည့်အတွက်အရန်ကိုအဆင်ပြေမှာပါပြီးတဲ့အခါကျတော့ဒီထဲမှာဖြိုးပါက solar cosmetic product တွေကိုပဲအဓိကသုံးထားတာဖြစ်တဲ့အတွက်ကြောင့်ညနာမှာလည်းကိုရီးယားမှာလေးလိုမျိုး fresh ဖြစ်နေတာပေါ့နော်ပထမဆုံးအဆင့်အနေနဲ့ဖြိုးပါက solar cosmetic ကနေပြီးတော့ထုတ်ထားတဲ့သူတို့ရဲ့ BB primer လေးကိုသုံးပါမယ်။မိုးရသည်မှာဖြစ်ပေမဲ့ဖြိုးပါတို့ကနေရောင်ခြည်ကိုလည်းသတိထားရမယ်။အဲဒါကြောင့်မလို့ BB primer လေးမှာ SPF 50 ပါတဲ့အတွက်ကြောင့်အရန်အဆင်ပြေပါတယ်။သူ့ကိုလိမ်ရတဲ့အခါမှာပေါ့ပပလေးနဲ့အရန်ပြစ်နေတာမဟုတ်တဲ့အတွက်ကြောင့်မျက်နှာပေါ်မှာလည်းဖြန့်လွယ်တယ်။ပြီးတော့သတိထားရမှာကဖြိုးပါတို့မိုးရသည်မှာဆိုလို့ရှိရင်အရန်ပြစ်တဲ့အရာတွေကိုမသုံးသင့်ပါဘူး။နောက်တစ်ခုအနေနဲ့ဖြိုးပါမျက်ခုံးမွေးဆွဲရင် Solar Cosmetic ရဲ့အရန်ကြိုက်တဲ့ Auto Eyebrow Pencil လေးကိုသုံးတယ်။အဲ့ဒီ Auto Eyebrow Pencil လေးကအရောင်က2ရောင်လာတယ်ပြီးတော့တော်တော်လေးကိုဆွဲရတာအဆင်ပြေတဲ့အတွက်ကြောင့်အမြဲတမ်းသုံးဖြစ်ပါတယ်ဖြိုးပါသုံးတာ3နှစ်လောက်ရှိပါပြီ။eyebrow pencil လေးကိုဖြိုးပါက nose control အနေနဲ့လည်းသုံးပါမယ်။ဖြိုးပါတို့ကမိုးထဲမှာဆိုလို့ရှိရင် powder bronzer တွေကိုသုံးပြီးတော့ control လုပ်တာထက်စားလို့ရှိရင်ဒီလိုမျိုးအခဲပုံစံ cream ပုံစံကိုသုံးတာအဆင်ပြေမှာဖြစ်ပါတယ်။ဖြိုးပါက Solar Cosmetic ရဲ့ matte in stick ဆိုတဲ့ lipstick လေးတွေကိုသုံးပြီးတော့ဖြိုးပါပါနီဆိုမယ်ပေါ့နော်။ပါနီကိုဖြိုးပါတို့ကရေဆိုခါအောင်လို့ lipstick ကိုပါနီနေနဲ့ဆိုတာအရန်အဆင်ပြေတယ်။အဲဒါကြောင့်မလို့ဖြိုးပါက Solar Cosmetic ရဲ့နံပါတ်2အရောင်လေးကိုဖြိုးပါကပါနီနေနဲ့ဆိုပါတယ်ပြီးတော့ဖြိုးပါတို့ eyeshadow အတွက်ကိုတော့ Solar Cosmetic ကနေထုတ်ထားတဲ့ပါနီရော eyeshadow အတွက်ကိုသုံးလို့ရတဲ့ blusher လေးတွေသုံးမယ်သူကလည်းအရောင်2ရောင်လာတယ်အဲ့တော့ဖြိုးပါမျက်လုံးတစ်ပြင်လုံးကို peach pop ဆိုတဲ့ color လေးကိုတစ်ပြင်လုံးပပလေးချဲလိုက်တယ်ညက်တောင်မွေးအရင်သားလေးတွေကိုတော့ Cola pop ဆိုတဲ့ color လေးကိုချဲပေးလိုက်ပါတယ်โอเคပြီးတော့ဖြိုးပါတို့ eyeliner ကိုလည်း waterproof ဖြစ်တာကိုသုံးဖို့မမေ့ပါနဲ့အခု solar နဲ့ထုတ်ထားတဲ့သူတို့ရဲ့ solar ရဲ့ waterproof long lasting eyeliner ကအရန်ကောင်းတယ်ဖြိုးပါသုံးတာဆိုလို့ရှိရင်တကယ်တစ်နှစ်ကျော်ပြီအရန်သုံးလို့ကောင်းတဲ့အပြင်ပပလေးဆွဲမယ်ဆိုလို့ရှိရင်လည်းသူ့ရဲ့ထိပ်တန်လေးရတိတိလေးဆိုတော့တော်တော်လေးကိုအဆင်ပြေပါတယ်solar ရဲ့ mascara လေးသုံးမယ် solar mascara ကတော့waterproof မဟုတ်ပေမဲ့ဖြိုးပါသုံးသမျှဆိုလို့ရှိရင်လုံးဝပြန့်တာတွေမဲမဲကြီးတွေဖြစ်သွားတာတွေလုံးဝမဖြစ်ပါဘူးโอเคနောက်ဆုံး lipstick ကိုတော့ solar lipstick ရဲ့ number 2လေးကိုဖြိုးပါအရင်ဆုံးနှာခမ်းတစ်ခုလုံးမှာခပ်ပါလေး blend လုပ်ပြီးဆိုပေးပါမယ်ဖြိုးပါကအမြဲတမ်းလို lipstick ကို2ရောင်ဆက်ပြီးဆိုရတာကြိုက်တော့2ရောင်စလုံးဒီထဲမှာဆိုပြမယ်နော်ခုဆိုရင်တော့ဖြိုးပါရဲ့rainy day အတွက် fresh ဖြစ်တဲ့ makeup look လေးကပြီးတော့ပါပြီအဲ့တော့ဒီဗီဒီယိုလေးကိုသဘောကျတယ်ဆိုလို့ရှိရင် like and share လုပ်ပေးပါနော်နောက်ဗီဒီယိုမှာအားလုံးပြန်ပြီးတော့တွေ့ပါမယ်